Anh bố lên cổ về, anh bố lên cổ về, tu tí lên chạy đi lên chạy chân nô vào giờ nó như vậy mà sang dùng sẵn mà chi đi qua tàu bộ học qua vùng xa dạ nó đi mà anh bố lên ngà về mi lên ngà về nó rồi đi mà qua vùng xa tao già chi qua vùng ngoài gì nó còn phi tao chi qua vùng cho tao dạ chi tu về nó mà ก็มาลงอ่ะยูยูชิชิแม้ดีไดแม้แคมเมอร่าชิแล้วดีไดแม้เปลี่ยนมาแล้วดีไดแม้ไอ้เอาตัวจ๋ามาป่ะแหละกะไตอ่ะไตตาတော့ไตတယ်เมไตတယ်เมไตเซมอย่างมาไปล่ะเซมอย่างเองกูอ่ะกูก็ชินกูกะ เนี่ย video ก็จําไม่ป่ะล่ะ Oh no ครับพี่ย้อนเนี่ยเนาะพี่เนาะซีซีเนาะเอ้ยเนี่ยเลยป่ะวันนี้เราอ่ะอม้าเนี่ยเอาแท้โฟโต้ชูตคู่ลงโพชื่อว่ะอินเดียนเดรสเนี่ยป่ะเนาะไอ้เราอม้าตะกาป่ะเนาะฟิตติ้งฉ่าฟิตติ้งฉ่าจะวิดีโอก็ขอเลยขอก็ได้ติดอ่ะมวยจริงๆรอก็หลุดอ่ะกะกะกะอินเดียกะเอาเดไอ้มาวนแววๆพี่แล่ๆป่ะนี่มันไม่ย้ายเนี่ยเนาะดีโหดีโหลเปล่ามายาတော့มั้ยดีอ่ะดิ มาเป็นหาลูกกว่าอะคงลูกช่องๆไฉ่ตาตลอดยาเลยแม่ตู่รอตึกเปียวเอ๊ะฉ่อป้ามาขึ้นมั้ยอะโลอะโลရှိသေးတယ်အများကြီးပဲအဲ့အဲ့ဟိုပါလဲဘာလဲဟောင်းလေးပြောလဲဟာလေးပါအော်အိမ်ပေါ်လဲကိုပဲဒီနေ့ပြီးလဲကိုပဲတူးတင်းလက်ချက်တင်းလက်ချက်ကျွန်တော်ပါဗောကျွန်တော်ပါဗောအဲ့တော့ဘယ်လိုလေးရေးပြစ်တာလဲအမထွက်လာရေဆိုရင်တခုခုပဲဆိုပြီးတော့ อ่ะมาอ่ะทุบดิมันไหนมันนี่ซวยเลยตะคู่กูပြောတော့မယ်ချက်ချင်းဘယ်လိုပြီးလို့ကင်မရာရွှတ်ကနေဆိုအဲကွတ်တီအဲ့လိုမျိုးတမဲရလို့ပါပဲအဲ့လိုလားတခုလို့တော့မယ်ဆိုတော့ကိုမတော့အကျိုးသိနေရဟုတ်တယ်အဲ့လိုပါဘလိုကန်ဆက်တယ်ဟာလာမအမပြောပြလိုက်ဟုတ်တယ်လေအဲစီစီကိုပြောတယ်ဟိုအဲ့နေရလဲကိုညီနန္ဒလည်းရှိတယ်မပန်တို့အိမ်မှာဟိုပါဘာတို့အဲ့ဒါပါဟာရိုက်တာအမဟိုလေခုနပဲပြောပါရယ်လ
คุณนี่แหละตีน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 ะเราพูดดิพูดตีนะพูดตีนะเนี่ยเอาหมวยแล้วพูดเลยมูเดไอ้ตีนมีเนี่ยลุกพี่รอเลยตีนไปไล่เนี่ยกูญีนานาเนี่ยซีซีเนี่ยเนี่ยก้าวหมู่อะตรุ๊เนี่ยเอาลุกหมู่อะลุกอะไว้จีเปียวลุกเฮ้ยเลยไอ้ลุกมันนายมึงตรุ๊เนี่ยอาม่าลงอ่ะยูยูชิชิมั้ยดีไทม์มั้ยกล้องชิแล้วดีไทม์มั้ยเปลี่ยนมาแล้วดีไทม์มั้ยเอ้าเอาตบจ๋าป้อล่ะแล้วดีไอ้กั่วเนี่ยคุณน่ะเราเตียวได้กะเราโค่ใหญ่ตาดิเบลุงอ่ะเลยชับเปล่าเนาะเบลุงชับเปล่ามั้ยถ้าไปน้ํามากะโหลเลยคุณน้ํามาดิตะจีตะจีဝင်တော့กะละมาเตียวดิอ๋อคุณน้ํามาล่ะอ๋อมะกูตะจีเนี่ยดิทายจ่ายเลยกูหากูเรามาเว้ยอํานายไม่ทันเลยมาบันชูบ้วยไหนมาတော့อเมเนี่ยไอ้ซอรี่ว่าเนาะกูตะจีเนี่ยแย่สุดเลยได้แบบเลยไอ้หลูอเจ๋งนี่ดิအကျေးအဲ့လိုမျိုးဟိုပါလေစောင်းကောက်ကောင်းကောင်းနဲ့အဲ့လိုနားမထောင်ဘူးဟိုအရှိမသွားနားထောင်ပါဘူးတချင်းကတော်တော်မြူးတာဗျာအဲ့လိုလေတချင်းကချစ်စရာလေ sorry ပါနော်အဲ့ကိုဆိုးလေးတို့လားတီးတော်လားကြီးတာကိုကျော်စီရတင်နေအဲ့တော့လေအော်သူတို့ကမဟုတ်သူတို့အချိန်မှာကိုကိုဆိုရင်ကိုကိုပဲကိုရောမောင်ဆိုရင်မောင်ပဲဟဲ့ကိုဆိုလေးကြောင့်ကိုဆိုလေးကြောင့်မမတတ်မဲ့ချင်တာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဟိုအဲ့တုန်းကလည်းရည်စားမရှိပါဘူးဟုတ်လားအဲ့မပန် single lady single lady အာအဲ့အဲ့မှာအဲ့တုန်းကဆိုမပန်လို့ဆိုအရန်ပျော်ကြကောင်းတာအဲ့မှာဆိုရင်ဗာလဲဗာလဲချစ်စနိုးငိုတော့အများကြီးပါတယ်အဲ့တုန်းကအရန်ပျော်ကောင်းတာရိုက်တုန်းကလည်းအဲ့လိုအိုးတောင်းနေအရန်ပျော်ကောင်းတာအဲ့တုန်းကဆိုလေအခုကပြန်တတိရတာပေါ့နော်ကိုညီမလေးကဒီတချင်းလေးကြားတော့လေအိုးငါတို့အဲ့ကွာအရန်ပြောဖို့ကောင်းတာဆိုတာတတိရကိုမင်းမင်းထွန်းကခုနကတော့ဆိုပြောနေကိုမင်းမင်းကသူကပြောနေ
မပန်တဲ့အကတိုက်တိုက်တာတော့တိုက်တယ်စင်မောရိုက်တယ်မြေတိုက်စင်မောရိုက်မှားပြီလားစင်မောရောက်ရင်ကိုကကိုခါချင်တယ်ကအခုနကကိုမင်းတော့ပြောတယ်မပန်โอเคရနော်โอเคတယ်ရတယ်ကိစ္စမရှိဘူးပြန်အမြဲတဲ့ကိုမင်းကစင်မောဆင်းတာဟုတ်ပါဘူးဒီကောတင်လာတယ်ပြောက်ကိုအဲ့မသိဘူးလေဟိုအစင်ပြေလို့ပဲစလိုက်တယ်အစောင်းနဲ့အမကြုံညိတာငါအမလည်းရိုက်ထားလိုက်ဓမ္မမသေးကြရဲဟုတ်ပါလို့စိတ်ချလို့ဘုကအုံးတော့ကမပန်တော့မပြောလားဟုတ်တယ်အကူမင်းတို့ဆိုပမတ်အထာကိုတည်တယ်အဲ့လိုတကြံနေပါလေဆိုလည်းမပန်လေအငဲနဲ့အကတွေတိုက်တယ်အဲ့လိုကိုတကြံမှာတရှင်းဆိုပြီးဆိုရင်မပန်ဘရောမအဲ့လိုလေပတ်စံကိုတယောက်တည်းမယူအဒန်စာကိုမင်းတို့ထက်ပေးဦးကိုမင်းတို့လာအငဲနဲ့ group လိုက်အငဲနဲ့ကအဲ့ကပြီဆိုတဲ့ကလေးတွေအကုန်သိနေတင်မိမဲအဲ့စင်ပေါ်ရောက်နေကိုကကကျင်သူကကတယ်အဲ့တို့သိတယ်ဆူတောင်းတယ်ဆူတောင်းအားပေးကြပါအောင်ပေါ့အဲစီစီရတာစီစီရတာလက်ရပေါ့နော်လက်ရဆိုတော့မပန်သူ့ကိုပြောတယ်သူ့မှာဘောင်ကြီးနဲ့ဖြစ်သွားတယ်အဓိကကလေသူရိုက်ချင်တယ်လို့ရိုက်လို့မရအောင်မပန်သူ့ idea လေးသူပြောတဲ့အချိန်မှာဒီ TikTok တွေပါတယ်အတွက်ကိုလုပ်ဖို့ဆိုပြောပြီးမယ်မပန်ဟိုအဲ့အတိုင်းအဲ့ဒီကတ်အတိုင်းအဲ့ဒီ position အတိုင်းမပန်တို့လည်းအဲ့တိုင်းပြန်ဝင်မယ်ဆိုပြီးသူ့ကိုပြောတော့သူနည်းနည်းတော့သူ့အတွက်ခက်တာပေါ့မပန်တို့ကတော့အဆင်ပြေတယ်သူ့အတွက်ခက်တာဟုတ်ရပါအဆင်ပြေရအောင်ကျေးဇူးပါကျေးဇူးပါ